မြန်မာလက်နက်ကိုင်တွေကိုလက်နက်မှောက်ခိုးမယောင်ကြောင်ထိုင်းစစ်တပ်ကြီးကပြောပါတယ်။ထိုင်းစစ်တပ်ကြီးကမြန်မာလက်နက်ကိုင်များသည်ထိုင်းနိုင်ငံ၏မှောက်ခိုးစည်းကွက်များမှလက်နက်များဝယ်ယူလျက်ရှိတယ်ဆိုတဲ့ချက်ကိုညင်းဆိုပါတယ်။လက်နက်မှောက်ခိုးကုန်ကူးတဲ့လှုပ်ရှားမှုနဲ့ပတ်သက်ပြီးစိုးရိမ်ပူပန်မှုတွေရှိလာလို့စုံစမ်းစစ်ဆေးမှုတွေလုပ်တဲ့အခါအဲ့ဒီလက်နက်တွေဟာထိုင်းစစ်တပ်ကလာတာမဟုတ်ဘူးဆိုတာအတိအလင်းပြောလို့ရပါတယ်လို့ထိုင်းစစ်တပ်ကြီးကဆိုပါတယ်။ပြီးခဲ့တဲ့စနေနေ့ကပြဋ္ဌာန်းလိုက်တယ်မြန်မာနိုင်ငံမှာစစ်မှုမထမ်းမနေရဥပဒေကြောင့်ထိုင်းနိုင်ငံအတွင်းမြန်မာနိုင်ငံသားလူငယ်လူရွယ်တွေအများအပြားဝင်ရောက်လာနိုင်ခြင်းကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။ဒါ့အပြင်၎င်းကထိုင်းမြန်မာနယ်စပ်ရှိလူသားချင်းစာနာမှုဆိုင်ရာအကူအညီနဲ့ပတ်သက်ပြီးလည်းပြောခဲ့ပြီးမြန်မာရွှေပြောင်းတွေအတွက်လူသားချင်းစာနာထောက်ထားမှုလမ်းကြောင်းတစ်ခုတည်ထောင်ဖို့ထိုင်းနိုင်ငံရဲ့မူဝါဒနဲ့အညီပူးပေါင်းဆောင်ရွက်သွားမယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံဘက်ကလည်းထိုင်းနိုင်ငံဘက်ကတော့ခိုးဝင်တာတွေကိုလုံးဝလက်မခံပဲတင်းတင်းကြပ်ကြပ်ပူပေါင်းအဖွဲ့တွေနဲ့စုံစမ်းစစ်ဆေးရှာဖွေလျက်ရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကမြန်မာဘက်ကနေပြီးတော့ထိုင်းနိုင်ငံဘက်ကိုခိုးဝင်တဲ့သူယာနဲ့ချီဖမ်းဆီးမိတယ်လို့လည်းသိရပါတယ်။အဲဒီလူတွေကိုထိုင်းလာဝကဥပဒေနဲ့အရေးယူပြီးမြန်မာဘက်ကိုပြန်လည်လွှဲပြောင်းပို့မယ်လို့ဆိုပါတယ်။တချိန်တည်းမှာပဲနေဆက်ကာကွယ်ရေးတဖွဲ့များဟာမူရစေဝါရောင်းဝယ်ဖောက်ခွာမှုနဲ့လက်နက်မှောက်ခိုးရောင်းဝယ်မှုတွေအပါအဝင်တရားမဝင်လုပ်ငန်းတွေတားဆီးကာကွယ်ရေးကိုဆက်လက်ဆောင်ရွက်လျက်ရှိတယ်လို့ထိုင်းစစ်တပ်ကြီးကပြောသွားပါတယ်။